ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်လူတိုင်းသူတိုင်းဒုက္ခအခက်အခဲပြဿနာတွေရင်ဆိုင်တွေ့ကြုံဘူးကြမှာပါတခါတည်းရန်ကံဆိုးမှသွားရာမိုးလိုက်လို့ရွာဆိုတဲ့စကားပုံအတိုင်းပဲဒုက္ခအခက်အခဲပြဿနာတွေဟာအဆုလိုက်အပြုံလိုက်ကျွန်တော်တို့ရဲ့ဘဝတွေကိုဝင်ရောက်လာတတ်ပါတယ်အလိုအခြေအနေမျိုးတွေမှာကျွန်တော်တို့ဟာစိတ်ပြတ်ဝမ်းနည်းယုံနေမကဘူးအားကိုးရာမဲ့တယ်လို့ခံစားပူကြပါလိမ့်မယ်ဘသူကိုအားကိုးရမလဲဘသူကိုပြောပြရမလဲဘသူစီမှာအကူအညီရနိုင်မလဲဆိုပြီးတော့ဘဝမှာဒုက္ခခက်ခဲတွေအောက်နစ်မြုပ်သွားလို့မတတ်တွေ့ကြုံခဲ့ပူကြရမှာပါဒီကနေ့ဖတ်ရှုခွန်အားယူရမယ့်ဧဝေဂေလိကျမ်းစာမှာတော့တောကတွေပင်တယ်ဝေနေတဲ့မိခင်အမျိုးသမီးတစ်ယောက်ရဲ့အဖြစ်အပျက်ကိုဖော်ပြပါတယ်ဒီမိခင်ဖြစ်သူဟာနှဆူညင်းဆဲခြင်းခံနေရတဲ့သူမရဲ့သမီးအတွက်သခင်ခရစ်တော်ထံမှာလာရောက်ပြီးအကူအညီတောင်းပါတယ်။တမန်ကျမ်းစာရဲ့ဖော်ပြချက်မှာသူမဟာအစ္စရာယယ်အမျိုးသမီးမဟုတ်တဲ့အတွက်ကြောင့်မို့ခရစ်တော်ကညှင်းပယ်တဲ့ပုံစံကိုကြားရတယ်။သူမဟာကာနာမျိုးသမီးတစ်ယောက်ဖြစ်ပေမဲ့လို့လည်းသခင်ခရစ်တော်ကိုကယ်တင်ရှင်ဖြစ်တဲ့ဝန်ခံတာကိုကျွန်တော်ကြားရတယ်။သူမရဲ့ဆူတောင်းတန်ကဒါဝိဒ်ရဲ့သားတော်အိုသခင်ကျွန်မကိုတနာပါလို့ပြောတယ်။ဒါဝိဒ်ရဲ့သားတော်ဆိုတာအစ္စရာယယ်လူမျိုးတွေကြားမှာတော့ကယ်တင်ရှင်ကိုသာတက်ပြီးခေါ်ရတဲ့ဂုံပုတ်ဆိုတာကိုသိကြတယ်ဒီကာနန်မျိုးသမီးဟာသခင်ခရစ်တော်ကိုကယ်တင်ရှင်ဆိုတဲ့ဂုံပုတ်နဲ့အကူအညီတောင်းခံခဲ့တယ်သူမရဲ့ယုံကြည်ခြင်းကိုသခင်ခရစ်တော်ဟာတိတ်ဆိတ်ခြင်းနဲ့သာပြန်လဲတုံ့ပြန်ခဲ့တယ်ဘေးနားမှာရှိနေတဲ့လူတွေကသနာလွန်းလို့သခင်ခရစ်တော်ကိုအတည်ပေးကြတယ်သခင်ယေရှုဟာရှေးဘောက်မှာရောက်လာတဲ့သူမကိုခက်ကြမ်းကြမ်းစကားပဲပြောလိုက်ပါတယ်သမားကျမ်းစာပြောတယ်သူမဟာသခင်ခရစ်တော်ရှေ့မှာဒုတုပ်ပြီးတောင်းခံတယ်လို့ပြောတယ်သူမရဲ့နှိမ်ချခြင်းဖြစ်သခင်ခရစ်တော်ထံမှာအားကိုးခြင်းနဲ့တောင်းခံတဲ့ပုံစံကိုမျက်စိထဲမှာကွင်ကွင်ကွက်ကွက်မြင်အောင်နိုင်ပါတယ်ဒါပေမဲ့သခင်ခရစ်တော်ဟာနောက်တစ်ဖန်ပြန်ပြီးတော့ခါခါတီတီပဲခွေးနဲ့နှိုင်းပြီးညှင်းဆူခဲ့တယ်ဒါပေမဲ့ဒီအမျိုးသမီးရဲ့ယုံကြည်ခြင်းခိုင်မာမှုကခွေးဆိုလို့ရှိရင်တောင်မှဇပွဲအောက်မှာကျတဲ့အစားအစာလေးတွေကိုစားခွင့်ရပါသေးတယ်ဆိုပြီးမျောလင့်တောင်းတခြင်းနဲ့တောင်းခံနေခဲ့ပါတယ်နောက်ဆုံးမှာတော့ဒီအမျိုးသမီးဟာသူမလိုချင်နေတဲ့သူမရဲ့သမီးအားကူတာခြင်းရရှိခဲ့ပါတယ်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာကျွန်တော်တို့ရဲ့ဘဝမှာဒုက္ခခက်ခဲနာကျင်မှုတွေကြားတဲ့ကနေမှခိုင်မာတဲ့ယုံကြည်ခြင်းထားပြီးဖျားသခင်ထံ၌ချီးကပ်ကိုးစားမယ်ဆိုလို့ရှိရင်ဖျားသခင်ကယ်တင်ခြင်းခံစားရမယ်ဆိုတဲ့အကြောင်းကိုကန္နာမျိုးသမီးကကျွန်တော်တို့ကိုသင်ခန်းစာပေးနေပါတယ်ခင်ဗျာ